ီးဆုံးသေးတဲ့ပွဲစဉ်လေးပေါ့နော်ကျွန်တော် evolve နိုင်မယ်လို့ပြောလိုက်လို့လားမသိဘူးပေါ့နော်တခါလေး game 1ကိုရှုံးသွားတော့တာပဲ game 2ကြရင်တော့ဘယ်လိုပဲပုံနဲ့ပြန်လာမလဲမသိဘူးပဲ gifan goal lane masco ဆိုတဲ့ကောင်လေးကတော်တော်လေးတော့လက်ဆောင်ထက်တာကိုတွေ့ရတယ် game 1အကြည့်အပြီးမှာပေါ့လေနော်ဆိုတော့အခုလောထဲတော့ dropping မှာတော့ funny ban ရတယ် hack ban တော့မယ် high low ban တော့မယ် zack ကိုတော့ first pick ပေးထားပြီးတော့ဖက်က ruby နဲ့ထွက်စလာ vero ရဲ့ထွက်စလာတော့ပြန်ယူထားတယ်မစိုးပါတော့လေလေ။နော်ညိုတို့ဖဲဒိုရာရဲ့ထွက်စလာပြန်ယူထားတယ်။ဒီဘက်မှာတော့အပွိုင်းမိတ်လေးတော့ဘာထုတ်မလဲတော့မသိဘူး။အပွိုင်းဖရာမစ်တွေပါလေကောင်းတယ်။ဒါပေမဲ့ဗလန်တီနာတွေပါလေတစ်ဖက်ကဖြတ်ယူအောင်နိုင်သေးတော့အဲတစ်ဖက်ကအီဗိုဘက်ကကျွန်တော်အခုလောစက္ကန့်မိနစ်တပ်ပစ်လေးကိုချိန်နေကြည့်ပြီးတော့မှပဲကျွန်တော်တပ်ပစ်တွေပါမှာဖရာမစ်တို့ပါတော့ထုတ်တာတော့ပိုကောင်းမယ်နဲ့တူတယ်။โอเคโอเคว่าเจตุบาเนาะฟิล์มมาบิวอ่ะ200ลောက်กระเดะจี้ล่ะอ่ะเนี่ยนำเลยแต่คราวมาไม่ขอคันอะคู YouTube ยောက်ล่ะတော့จี้ปิดตาเว้ยเจตุบาโปรအော်အဖေခေါ်ခိုင်းတဲ့ကောင်ပျောက်နေတယ်ဘန်းမေးလိုက်ပြီလေဘရွဲ့မမဖတ်ဘူးတဲ့မမဖတ်ပါလေဘရွဲ့နော်တော့တချို့နေရာလေးကြော်သွားလေးပဲရှိတာကဲဆိုတော့ evolve ဘက်ကတော့ hybrid တွေပါတယ်တော့ပြန်တော့ယူပါတယ်ဒီနေ့တနေ့ကုန်လည်း hybrid ပါတယ်ဘက်ကပဲနိုင်နေတယ်အဲ hybrid ကိုလည်းရှင်ချနိုင်နေနေလားမျိုးမတွေ့ရဘူး visana မိမိတော့ထွက်သွားတယ်အာ roger တွေပါလေလွတ်လွတ်နေပြီမဲ့ roger ကိုလည်း hybrid နဲ့တော့ရှင်ချဖို့တော့သူတို့မရွေးချယ်ခဲ့ဘူးဘောနော်ဒီ masco ရဲ့ goal line ကတော့ဘာဖြစ်မလဲမသိနေနေတော့စိတ်ဝင်စားဖို့ကောင်းသွားတယ်ဘက်က tiger ရဲ့အင်းနဲ့dream ရဲ့ tiger ရဲ့ဒီဘက်ကကလောကွန်ကဇက်ကိုင်းမှာ brand goal line မှာ harry နဲ့ထုတ်မယ် harry ပါတဲ့ဘက်ကသာနိုင်နေတာသေးကြရင်တော့ဒီဘက်မှာ evo ပြန်နိုင်ပြီ game 3ပြီးပါတယ်တောင်းတောင်းနေရမှာတည်းမှာပြောလို့မရကျွန်တော်တယောက်တည်းပြတဲ့ခါကြလို့ရှိရင်မြဲနဲ့ game 3သွားဗလန့်ပါရင်တော့2-0နဲ့ပဲမြဲနဲ့ပြတ်ကျေးဇူးလည်းတင်တယ်ကျေးဇူးလည်းတင်ရပါတယ်ညီတို့ကျေးဇူးတွေလည်းတင်ရပါတယ်တဲ့နော်ကဲဆိုတော့အဲ့မှာတော့ Gifan အနေနဲ့ကတော့ Xbox တွေပါလေဘန်လိုက်တယ် Lancelot လည်းဘန်သွားတယ်ဒီဘက်ကဒါ Anvil ရဲ့ Lancelot တွေပါလေရှေ့ပိုင်းမှာမြင်ခဲ့ရလို့ဖြစ်နေမှာပေါ့နော် Goal Lane ကတော့ Moscow မပေးပါဘူး Harry နဲ့ရှင်ချလို့ကောင်းတယ်ကိုလိန်တာပဲ Roger တွေပါတယ်တော့သူတို့ပေးချမယ်ပုံပဲဗောနော Roger ကတော့တည့်တိုင်းပဲ like a pouch နဲ့ပြန်ပြန်မပြတ်လို့ရှင်တော့ Harry ကတော့ပြန်မီးတာများတယ် Roger တော့ buy ဖြစ်လူလူပူကတော့ Vanna Vanna ပါတယ် Masco ဆိုတော့တကယ်ကိုလိန်တာအစ်တကလေးเนาะ sorry ကိုလိန်เนาะခုနကလည်း Harry တွေပိုင်းနဲ့ထူသွားပြီဆိုတော့ Harry ကိုရှင်းမှုတော့ကိုလိန်ကတော့ဒါ Nolan ပဲရင်တော့ပြလိုက်တယ်ကိုလိန်ကတော့နောက်ဆုံးညမှာပစ်တော့မှာโนแลนจังแกคัมออนเอฟาตะกองเว้ยตาเมนฮีโร่เว้ยเอฟาเอฟาเป็นไหนเลยเว้ยอีบ่ไอ้ดูเอฟาไม่เป็นเนาะกูไดเนี่ยกูกันเว้ยอีบ่เนาะซอรี่เว้ยเอฟาเป็นเป็นไม่เป็นเหรอชงนะตะโคมั้ยตะโคมั้ยอ้ายไม่ปิ้วอ้ายไม่ปิ้วอ้ายไม่ปิ้วนี่โหเอฟาเนาะเอฟาเป็นเนาะนายพี่บ่เอฟาเนี่ยบรันด์เนี่ยตลอดนี้ต่องมาพี่โหอีบ่โหจี้โหကရီပဲယူလိုက်တော့ဒါကရီနဲ့ပဲပြစ်လိုက်တော့မယ်ဟိုဘက်ကဟီးရိုးတွေအကုန်လုံးကရီနဲ့ရှင်းရမယ်ကွက်ကြီးကရီ goal lane ဒါမှလည်း hybrid ကတော့ထုမှာပဲဘရိုကရီဆိုရင်လည်းဒါမှလည်းကရီနဲ့မှမပြစ်လို့ရှင်လည်းတစ်ဖက်ကကောင်းနေဟုတ်ချနိုင်ပေါ်မလွယ်ဘူး purify နဲ့ကရီပေါ့လေ purify နဲ့ကရီလေး
ထုတ်ပြပါဦးနေသားနဲ့လက်ခံပေးလို့ရပါတယ်နေသားနဲ့ကဲဘရိုဘလို့မြင်လဲဘရိုနေသားကိုလေးနိုင်မထင်လားကဲကွန်မန့်လေးမှာဝါပြပါ reaction လေးနဲ့ဝါပြပါအောင်ကျေးဇူးများတင်ပါတယ်လာပြီးတော့ကြည့်ပြညီဝင်နော်ထာဝရပြိသက်ပါတယ်ဟုတ်ကဲ့ပါ brother တို့ ever ကင်သွားတယ်ဗောနော်ဒီ anavel hero လို့ပြောလို့ရတယ် anavel second nature hero yo hero တော့မဟုတ် second nature ဘရိုတို့ second nature heroအနာဝဲရဲ့အဲဟီးရိုးင်းနဲ့ထုတ်ချတာအဲလက်စကိုလက်စကိုကဲတော့ကျွန်တော်ပြွဲလေးကတော့ဒါကျွန်တော်စပြီเนาะ Evo နဲ့ဒါ Given တို့ရဲ့မပြီးဆုံးသေးတဲ့ Game Number 2လို့ပြောလို့ရတယ်ဗောနော်ဒီကလည်းဒီနှစ်သိန်းရဲ့အနေထားအရင်ကြီးလည်းဟနေတာမျိုးတော့မဟုတ်ပဲ Game 1တော့တော့မထင်ထားတဲ့ဒါကျွန်တော်တွေဒီ Goal Lane လက်သက် Vasco ရဲ့ဒါကျွန်တော်တွေ Harry ကြောင့်မလို့တော့ Given ကတော့ Early Game Game 1လေးတော့နိုင်လာတယ်ဗောနော်ဆိုတော့ဒီဘက်မှာ Game Number 2မှာတော့သူနေသန်တွေဘာတွေထုတ်ထားတယ် Vincent Nolan ဒီဘက်မှာ Anavel Alpha Jang နဲ့တူပဲပွဲတော့ထွက်လာတယ်ဆိုတော့ဒီဘက်မှာလည်း Zack တို့ဘာလဲပါတယ်ဗောနော်Anavel FR ကို win rate များတယ်ကျွန်တော်တို့ရှေ့ season မှာတော့ Anavel FR ကို respect ပေးပြီးတော့ ban နဲ့ထီတော့မှာပဲဖြစ်ခဲ့တာဆိုတော့ဒီ FR ကို short တက်လို့ရတယ်မှာမပေါ့ Velocity လက်တစ်ဖက်ကဂျန်ငယ်တွေပါတယ်သွားတော့ invade လုပ်ခြင်းမင်းမလဲ Tiger ရို့ပါတော့ backup ပေးထားရတော့မလွယ်ဘူးပေါ့နော် Anavel လာမလားနည်းနည်းတော့နောက်ကျသွားပြီဗျ။အော် Zack နေနေတော့ laser လေးပြစ်ပြီးတော့ clone gun walking crack ကရသွားသေးတယ်အဓိကလည်း Vincent retreat ပေါ့မှာအရင်နှမျောနေတာဘို့ Okay Okay so vincent jungle ကတော့ဒီဘက်မှာ drain လာတော့နောက်ထိုင်းနေမှာနောက်မှာ anavel ပါပါလာတာ fablet ကတော့ကျွန်တော်တို့နီးတော့နီးနေပြီနောက်မှာ drain နေနေတော့သူတော့တော်တော်လေးနဲ့ fast speed ရကလော်ထိုင်းနေမှာနောက်မှာ give lane ကိုပြန်တော့ထော်သွားသေးတယ်ဆိုလုံးတော့မလုံးသိအောင်ဆိုတော့ဘောတော့ပေါက်သွားသေးတယ်ဗျာနော်ဆိုအဲ့မှာတော့အตาလေးပဲကိုသူကိုသူပြန်ပတ်သွားလေးလည်းတွေ့ရတယ် okay okay so မဆိုးဘောเนาะကျွန်တော်အနေထားတော့အဲ့လိုမျိုးဒါ fablet တွေပါပြီးတော့ try night တယ်ဆိုရင် given map က level 3နဲ့ရှင်ချအောင်ပါပဲအရင်ကြီးတော့အဲ့လိုမျိုး fablet တွေပါပြီးဖြတ်ပြီးလိုက်အနေထားမျိုးတော့မတွေ့ရအောင် so အတော့မှာ heavy နဲ့ဒါနေတဲ့နဲ့မှာလည်း baby sit ပေးတာမျိုးမရှိဘူးနောက်မှာ ruby clock ကတော့တောက်လျှောက်ဒီ pressure တော့ light ပေးထားတဲ့အပိုင်းလေးတော့တွေ့ရအဓိကသွေးလျှော်တာပါသိမလားလာလို့ရှိရင်နည်းနည်းတော့မဲ့တော့မဲ့သွားပြီဗောနော်ဆိုတော့ဒီဘက်မှာလည်း velocity နဲ့သွေးတော့ရန်နေသွားနေပြီ retreat ရတော့ anavel ပဲဒီဘက်မှာတော့ကြံနေအဲဒီတော့ဝဲကန်းနဲ့သေပြီလို့ Vincent Fablet ပေးလိုက်နေပဲတကယ်တော့ဒီလိုမျိုး drop ရသိရမလားချလို့မရဘူးဒါ early game မှာ tartar by skip သိရင် skip လိုက်ရမှာဆိုတော့ခုဆိုတော့သူ blue bat တွေပါပါပြီပေါ့လေဆိုတော့ဒီဘက်မှာ internet gap တွေပါရတော့ up wide ရှိလို့ရှိနေသေးတယ်ပေါ့နော်ချရတယ်ပဲ internet gap ဒါပေမဲ့နောက်မှာတော့ဘာမှတော့မပါလာတော့လေ blue bat ကတော့ပေးရပြီ NFA ကြီးကဖျဲကြပဲကြာတာ uff ဆိုနေသွားပြီ given ကကျွန်တော်ပြောသလိုပဲမလွယ်တော့ပါဘူး gain 2ကတော့ကျွန်တော်ယူခိုင်းနဲ့ drop pick ပစ်လိုက်လို့ကျွန်တော်ဟိုကတာဝဤဘောကျွန်တော်ညာဆုံးနေကြည့်ပေးတာကြီးသမားကြီးဒီမှာနေ brother ကြီး okay ဆိုတော့1မိနစ်3မိနစ်နေထားတခုမှာတော့ 1k goalie နဲ့တော့ဥဆောင်နေတယ်ဗောနော် evos နေနေတော့အဲ့မှာတော့ဒါတတဲအနေနဲ့လဲ second 80လောက်တော့လူနေသေးတယ် given ဘာလို့မလဲဒီဘက်မှာလဲ verdora fluffy ရောနည်းနည်းလေးတော့ရှင်ချနေနေတဲ့ပုံပဲဒါပေမဲ့လည်းလွယ်တော့မလွယ်ဘူးထွသလာရောဘရက်ကောလွယ်လွယ်နဲ့တည်မဲ့ဟီးရိုးမျိုးမဟုတ်ဘူးဗျာကြလားဟယ်လိုလောရောကျွန်တော်ဒီဘက်မှာ second 50လောက်တော့လို့တတရရော second 50လောက်လို့နေသေးတယ် given map ကလည်းဟီးရိုးကနည်းနည်းလေးပြန် try နေနေတဲ့ပုံပဲပထမတရတွေကိုဘာလို့မစကစ်တာလဲမသိဘူးပုံဝင်စင်းတော့ Nolan တွေပါရဲ့ကြမလား Assassin ချန်ငယ်တွေတော်တော်များများစကစ်ကြတယ် first star တွေပါလို့မချောက်ထူးသဖြင့်ဒီလိုမျိုး line up မှာစဉ်းစားကြည့်လေမတ်စကောတော့တေဂန်ကြီးမှာတော့ပြန်တော့ခုံထွက်သွားသေးတယ်ဗျာ။မဟုတ်ရင်တော့ brand လက်ချက်နဲ့ကားတော်မှာဆရာသမား goal လေးတလေးတော့လွတ်သွားတယ်ဗျာ။ဒါပေမဲ့လည်း Velocity လာစားရတယ်။ပွဲရနေနေအေးနေတော့မယ် Vincent Velocity အောင်လန်းကမ်လား။ blue bat တွေဘာတွေကခုမှပြန်စားရမှာဆိုတော့လေ level ကနောက်ကျနေတယ်။ဆိုတော့ Anavel နဲ့ level တစ်ဆင့်လောက်သွားပြတ်တယ်။ Jungle နောက်ကောင်က
ဆိုတော့တာတေဒီပါထပ်ပေးရမယ်ဆိုတော့ပျော်ဖို့တော့တိတ်မကောင်းဘူးဆိုတော့ဘလူးဘက်လေးမြေမြေစားပြီးတော့တာတေလေးပြန်တက်သွားမလားအဲ့တာတေကလည်းတကယ်တော့စကစ်မယ်ဆိုတော့စကစ်လိုက်တော့တားအန်နီအများပါဥပမာလေပိုရှင်တိုင်ဂရီရဲ့ပိုရှင်ကြီးကတားကောင်းနေတော့အေးအဲ့ဒီမှာဆွဲခေါ်ခံပြီးအပွိုင်းနောက်မှာပျူရီဖိုင်းနေပါလေတုံးပြီးတော့ပြီးအင်တာနက်ကတ်ချထားပြီးမှာဇက်ဒိုင်းမင်းနဲ့အပွိုင်းတေသွားပြီးနောက်အင်ပလိုရှင်ဒီလိုနောက်ဝဲကန်ဒီဈေးပဲ3កောင်လုံးဖြတ်စတန်းသွားတာရောက်ရေးဒါဒီလိုနောက်ဝဲကန်ကောင်းလိုက်တာနောက်မှာရေဗီဒူရာတော့ပြန်ကြသွားတယ်နောက်မှာဟဲရစ်ပါပါလာပြီးဗလိုက်စကီထပ်ပြီးတော့ပဲဘတ်တာဘတ်နေရတယ်ပဲဟီရိုကေ3កောင်ပစ်ကော့ဖ်ကိုတော့ကျွန်တော်အီဗော့တိမ့်ပိုက်သွားရတယ်ပဲ 4Z ဆိုရဲရလိုက်နေရဥဆောင်လာတယ်လဲလန်ဖတ်တာဝါတလုံးမှာထပ်ချိုးပြီဗျာဆိုတော့ဗလိုက်စကီလည်းပြန်လာကာခြင်းမင်းမလည်းလွယ်တော့မလွယ်တော့ဘောနော်တာဝါတလုံးကတော့အလေလန်စိုးကြီးတော့ပေးရတော့မယ်နောက်တစ်ချက်ရပြီပေါ့ပါပဲ drop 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 กว่าတယ် drop กว่าတယ် sorry blaze နိုင်လည်းกว่าတယ် another f5 ထွက်လာတာလည်းကောင်းတယ်ဖင်းဆက်ရဲ့ nolan လှုပ်ကိုလှုပ်မရတော့တာဒီဘွဲမှာတပတ်ကရမ်းတောင်းနေတာဗျာဒီလား career လို hero မျိုးနဲ့ဖြိုးရမှာနေတန်းလည်းဒီဘွဲလက်ပြုတ်အောင်ပြည့်ရမှာနောက်ပိုင်းလေကင်းညာတော့မပြောတယ်ဟုတ်ကျွန်တော်တို့ဒီ defense inside တွေပါဒီမှာဆိုတော့ key fan တားတယ်ကျွန်တော် visana တွေနဲ့တည်းမှာပြီးရင်လဲဒီနေတန်အနေနဲ့ဆိုတော့သူတို့ကတော့နည်းနည်းလေးပို့ပြီးတော့အဆင်ပြေတယ်ခင်သူတို့တော့ဘောရဖြစ်လာတယ်တေးသားသလောက်ရှိတယ်ဘရိုဒီမုံတိုင်းဆိုတော့ခင်သူတို့ကသွားလောက်တယ်အနေထားအကြည့်ရသလောက်ကတော့ကျေးဇူးကြီးလက်တင်းနေချမှာပဲ ruby နောက်ကတော့ဇာလေးတော့ပြန်ဆုတ်ထားတယ်ဘောနော်ကိုစီးဖြောက်လာတဲ့ဗလိုက်စကီအေးစေးပဲဗာဒူရာဝင်လာမလားနောက်မှလည်းဇက်ရဲ့ပစ်ချက်တွေနဲ့တော့သူတို့တော်တော်လေးတော့မဲ့ဝိုင်းနေတယ်မနောက်မှအင်တာနက်ဂပ်နဲ့အင်ပလိုရှင်းပေးငံနေမှာရူဘီအိုင်အော့ဖ်နဲ့ဒရင်းကိုတာဝါကြီးတွေပစ်ထည့်ပေးလိုက်တယ်1 for 1 trade ပဲစိုးတော့မစိုးဘူးပေါ့နော်နေသန်ဟီရိုကီလေးရသွားတဲ့အချက်လေးကသဘောတော့ကျတယ်ဗျဒါမှလည်းလို့ဘရန်အရန်ဒိုင်းမင်းထွက်နေတဲ့အချိန်ကြီးမှာတော့မတ်စကိုရှင်ချမယ်ဆိုရင်တော့မှလွယ်တော့မလွယ်သေးဘူးအိုင်တန်ကeven ဆိုရင်တော့ပါပဲတင်းရတာနေတာဆိုတော့ brand ကတော့ပို့ပြီးတော့ damage ပေးခွင့်ရမှာဗျာဒီလားနေသန်းနောက်ပိုင်းကျမှာပဲကျွန်တော်နည်းနည်းပြစ်ခွင့်ရဖို့အတွက်ဖန်နှီးပေးရမှာအခုလို့တယ်သူက purify နဲ့ဆော်တာဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကတော့နေသန်းပြစ်ခွင့်ရမှာဆိုရင်တော့လေကင်းမျောလင်းချက်တော့ရှိနေပါသေးတယ် hello hello okay ဆိုတော့တတဲလေးပဲတစ်ချက်ဆောင်းအောင်ပါဘောနော်တတဲကတော့ဒါအပေါ်လမ်းမှာတော့ပေါ်နေပြီကျွန်တော်ဒီဘက်မှာဂီဖန်နေနဲ့အတတဲမြေမဆန်ဆန်လုံးမယ်ဆိုတော့နောက်ဘက် recover လေးတော့နေနေဖြစ်မယ် NFL ဘေးနာမှာရှိတယ် speed ရနဲ့ redistribution တော့လာပေါက်ပြင်မလဲ masco damage နဲ့ပဲရဝိုင်းနောက်မှာ tiger implosion နဲ့ရတဲ့ vlice ကလေးပဲဖြတ်ကြည့်မလားကောင်းပါလေအဲ့မလဲဒီလိုနောက်ဝဲကန်းနဲ့ပါသွားပြီဘလိုရဲ့အဲ့ဒါ hero ရပိုင်း masco ကြီးအိုးလာလာ double key နော်နေတယ်လည်းအတက်မရှင်ခဲ့ပါဘူးနော်ဒီလိုနောက်ဝဲကန်း fluffy flick eye နဲ့ပြေးကုန်ငုံတာဗောနော်ငုံတာတော့ရှိုးပြီဗောဟို9မိနစ် hero ကြီးနောက်ဝက်က4000လောက်တော့စပြတ်သွားနေပဲတော်တော်ကြီးတော့ဟသွားပြီ9မိနစ်နောက်ဝက်4000လိန်သုံးလိန်လုံးဖေးတယ် objective တွေလည်းမရဟီရိုကြီးက6កောင်ကွာဆိုတော့မေ့လိုက်တော့ bro ဒီဘွဲကကျွန်တော် given ပြန်တာဖို့ဆိုတော့မလွယ်တော့ given ကတော့တလောက်ပါပဲဒီကောင်လေးဟုတ်မလို့လုံးနဲ့ harry တွေပါတွေကကျွန်တော် first bit တွေမှာရောယူရင်တန်လာပြီပြသေးလားကျွန်တော် goal lane တွေမှာ harry ကတော်တော်ကြီးအဆင်ပြေတာ harry ပါတယ်ဘက်က9နေသလိုမျိုးထင်လာတယ်အဲ့တော့いや gain 3တော့သွားရမယ်မနော်အဲ့တော့ကဲဆိုရင်မှာတော့ blue back ruby eye offer flicker တဲ့နော်ကျွန်တော်တကြောင်မှာပါမော key fan ဘာလုံးနေမှမသိဘူးရောင်ကြီးလုံးတာတော့လုံးနေတာပဲဘာလုံးနေမှမသိတာတခုခုပဲဆိုတော့ normal ကတော့အပေါ်လမ်းမှာတော့4000အဲ normal ကတော့ sorry ဒါ9000လောက်ကိုဖြစ်သွားပြီနော်အပေါ်လမ်းက second 40လောက်လုံနေတဲ့လော်လေးပဲတစ်ချက်စောင့်ကြည့်ရအောင်မလဲလမ်းပေါ်လမ်းအောက်လမ်း second turret လေးဂျန်နေသေးတယ်ဆိုတော့ evo အနေနဲ့အဲ့ second နေပါပြီးတော့ light တော့ချိုးအောင်ပဲ key fan ဘက်ကတော့ကြည့်မယ်ဆိုရင်တော့အဲသူမေဂါဒီဒီလောပေးရရင်တော့မေဂါမပေးရဘူးပဲသူနည်းနည်းလေးမျောလင့်ပြီးတော့ defend ရတော့မှာမဟုတ်ရင်တော့မလွယ်တော့ဒီဘွယ်ကအရန်ခတ်သွားတယ်အလောလောအာတော်နေပြောတော်တော်မောတာပဲအဲလော်လေးကတော့ဒါအပေါ်လမ်းမှာတော့ထွက်တော့မယ်ပေါ့နော်မေးစရာရှိတာတော့လာလူမာလားမလူဘူးလားအဲ့ဒါလေးပဲမေးရမှာလူမယ်ဆိုရင်လဲကျွန်တော်ဒူးတော့တိုင်းပဲချရင်ချပလိုက်တော့သိရမလားနေသန်တို့ဘာလို့ပြခွဲလို့ရရင်လဲတမျိုးပေါ့လေ
အခုတော့တော့ဒါဂီဖိုင်းအနေနဲ့ရောနေနေရဲ့အနေလားတခုဆိုလဲလာလို့ဘာမလွယ်ဘူးတစ်ဖက်မှာဒီတော့ဝဲကန်360ဒီဂရီလှည့်နေတာဆရာသမားတေးပြီလို့နော်ကျွန်တော်တို့ဗေဒိုရာအရင်ပြတ်သွားတာဗျာဒီဘက်မှာလဲဂီဖန်နောက်ကတော့ပြန်ပန်နိုင်တယ်မတော့မဗလိုက်စကီကျွန်တော်တို့ပြန်တော့ပတ်နေတယ်နေတိုင်းပစ်ချက်နေရောဟဲရစ်ကတန်းတည်သွားတယ်ဒီဘက်မှာရူဘီလည်းပြန်တော့ကြာသွားပါတယ်1 for 2 trade တော့ပီကပ်ဘောတိတ်တော့မလွယ်တော့ဘူးဗောနော်ဒီဘက်မှာဇက်ကိုလည်းကျွန်တော်တို့မတ်စကိုအနေနဲ့ပြတ်တော့ပြစ်ထားနေတယ်နေတိုင်းလေကင်းမြုံလင်းချက်နေတဲ့လေကင်းမြုံလင်းချက်ဟီရိုကီလီကနှစ်ကောင်ရထားတာအော်မင်းဆရာသမားဘလူးဘက်တွေတော့မစားနိုင်တော့တိတ်ကြောက်တယ်မကြောက်လဲဒီလိုတန်းပြေတာပေါ်လုံးမှာမတ်စကောတေတော့မှာပဲဒီပုံစံတိုင်းနေတော့ရတေဖို့တော့များပါပါတယ်အော်ရဟုတ်တယ်နော်ပြန်တော့ပြစ်နေတော့မယ်ဒါမှလည်း तू တွေးတော်တော်လေးတော့နေပါအဖာလာပြီအဖာလာပြီဝိုင်းကာနာပေးမှရပဲအဲဖာအဲရကျတော့မတ်စကိုတော့အသေးအံတော့ကယ်လိုက်ရတယ်ဗောနော်ဆိုတော့ဂီဖိုင်းဘက်ကတော့အဲ့လိုမျိုးတောင်ပေါ်တော့ကြည်တယ်သူ့မန်စမန်ကတော့ထိခံမှာမဟုတ်တော့မန်စမန်ပိုဇီရှင်တော့အောက်တယ်လို့ပြောလို့ရတယ်သူဖိုင်းမင်းတက်ယူလိုက်ရကျွတ်စင်ဟိုးဘောလဲဖတ်စတာဝါနာတွေကိုသွားဖန်ရတာတောင်မှာဂျားဖြတ်တိုက်မခံလိုက်ရတော့ဂျားဖြတ်တိုက်ခံလိုက်ရတော့သေယုံပဲဘောဆော်ရီပါကဲဆိုတော့လော်လီကတော့အွန်လိုင်းအနေနဲ့လာနေပြီเนาะအပေါ်လိုင်းနဲ့အလယ်လိုင်းစကန်တော်လေးတို့ထက်ယူပြီးတော့မေဂါတာဝါရီဝါရီထပ်ပြီးတော့ push မယ်ဆိုတော့ push လို့ရပါသေးတယ် AC ပါပဲပို့ပါပဲပို့ပါပဲညီတို့နော်ပို့ပို့ပါပါပဲဒီဒိုနာဝဲကန်ဟန်ကြီးပြတယ် ruby and offer flick ကတော့မှ internet get 2 man မှာထက်ချတိုင်းမှာ clock on တန်းနေသွားပြီနော်မနေတဲ့တောက်လျှောက်နေတော့ physical ပစ်ခွဲနေ implosion တော့ purify နေနဲ့ဖြတ်ပြေးပြီးတော့နောက်မှာတော့ vincent ဟော alpha spy ဝင်လာတော့လည်းတေးပြီဗျနော်ကျွန်တော်တို့မရတော့ပါဘူး masco လည်း show သွားပြီတကယ်ကောင်းတာရောက်ရေးနော် vincent တော့တေးပြီထင်တာမတေးသွားဘူးဆိုတော့အဓိကတော့ tiger implosion ပေးပြီးတော့ purify တောင်းလိုက်တယ် masco ရှိမှာပြီးတာနဲ့ချက်ချင်းဆိုလို့ alpha spy ောက် alpha သုံးလိုက်တာဆိုအဲ့မှာတော့လေဘော်တင်ခံလိုက်ရဲ့နော့ကောက်ဖြစ်သွားတော့เนาะနော့ကောက်ဖြစ်သွားတယ်မတ်စကိုအနေနဲ့လည်းအရင်ကြီးမပြစ်လိုက်ရပဲတခါလေးတန်းပြသွားတယ်ဖတ်စလုံးနဲ့မေဂါယူရဲ့ပလန်လေးကတော့အောင်မြင်သွားတယ်ညီကိုတို့เนาะတကယ် heredity ဟုတ်တယ် brother 90k ဟုတ်တယ်တကယ် heredity ဖြစ်နေ heredity ပါတယ်ဘက်က9နေတယ်လို့ခံစားလာတယ်Harry ပါတဲ့ဘက်ကကျွန်တော်အဆင်ပြေနေတာဗော။ brother ပြောသလိုပဲတကယ် Harry D ဖြစ်နေ။ Okay ပါလို့ဦးမလဲ။ Lolly ပဲဆောင်းလိုက်တော့ပိုကောင်းပါလေ။Harry D လို့ပြောရမှာတဲ့အဲ့ Harry ကိုဘန်မဘန်းကြတဲ့နေ့လို့ပဲပြောရမှာညီတို့ Harry ကိုမဘန်းကြဘူးဆက်မှာပေးချတယ်ပြင်လဲချတော့လည်းမနိုင်ဘူးကဲဆိုတော့လောကတော့ပေးရဖို့တော့များတယ် Vincent ကတော့မှဝင်တော့လူကျင်နေတာဒူးတော့အတိုင်းပဲလှုပ်လိုက်တော့360လဲ့နေပြန်ပြီဟိုကောင်ဆရာက second low ပါ second low လေးကိုလည်း defense နဲ့ပဲဆော့ရဖို့တော့များတယ်ဖဇာနာနဲ့ကျွန်တော်နေတန်နဲ့ဆိုတော့လေ defense မှာအဆင်ပြေမယ်လို့တော့ထင်ရတာပဲဘောနော်ဒါပေမဲ့လည်းအဲ့လိုမျိုး tiger ကြီးဝင်ဝင်လာလို့ကျွန်တော်အဆင်မပြေဘူးအဲ့မှာ ruby နေနဲ့အဲ့ offense ဆွဲကန်ဒီမှာတော့ alpha spear လေးနဲ့ပြန်တော့ဘတ်သွားတယ်ဒီဘက်မှာတော့ blue belt လေးပဲစားတော့စားလိုက်ပဲမလဲရသွားလားမရပါဘူးမရတော့ပါဘူး alpha ပဲရသွားတော့ပါ video ကတော့ပေါက်လိုက်တယ် Vincent မရသွားတဲ့နောက်မှလည်းပြန်တော့ဘတ်ရတယ်နော် level လည်းပြတ်တယ်ရောင်းကြီးဟိုက level 50ဖြစ်နေတော့ကြာတယ်so ဒီလော်လေးနဲ့တော့ final pushing လေးပဲလုံးလိုက်လုံးလာမလားဆိုတော့ကြည့်အောင်ဗောနော်ကီဖန်တော့ကတော့ဒါဟုတ်မလို့လို့ね game one တော့ကတော့မဲသူတို့ပါဗော game 2ကျတော့အပြတ်သက်ကိုဒီခံနေရတာနောက်ကလည်း8000သွားပြတ်တယ်ကျွန်တော်13မိနစ်နေလာတော့ဒီတော့ wagon ကောက်ကုန်လိုက်ပြီ flicker နဲ့တစ်ဖက်ကိုခုံထွေးတာရောက်ရေးသွားပြီဗော ruby ကဟာ blisky အဲ offhand နေလဲလွဲနေပြီဆိုအဲ့မှာတော့တန်းတော့ပြောက်သွားတယ်လောရဒီတိုင်းမကောင်းကောင်းတော့ hand လုံးလိုက်နိုင်တယ် zack summoner ပဲပြီးသွားပြီနောက်မှာ penalty zone ကြီးကြမှာနေတဲ့တောက်ချောက်တွေပြစ်ခွဲသွားတယ်မနောက်မှာတော့ winter crown လေးခဲထားသေးတယ် fluvia ဆိုတော့ brand damage နဲ့တော့ vincent သူတော်တော်လေးတော့မဲ့သွားတယ်တန်းတော့အံ့လို့မရသေးဘူးပြသည်လားတကယ်တော့ trying to find ကြီးတင်တယ်လို့ထင်တာတစ်ဖက်မှာလည်း blisky တည်နေရ4 the 5နောက်မှကတော့တန်းထည့်ယူလဲယူပေါ့နော်အဲ့လိုမျိုးပဲလောက်ရအောင်မလား
Okay အပေါ်လမ်းမှာတော့ drain နေနေတော့ level 2နဲ့တော့ level 10မိတာနောက် alpha speed တွေပါပြီးပါသုံးနိုင်တယ်နောက်မှာ mask ကိုနေနဲ့ purify ပေးလိုက်ပြီ tigerian မှာ flicker နဲ့ implosion ရှိသေးတယ် wait wait just wait เนาะ just wait เนาะ just wait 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 တိုင် flicker implosion flicker ပေးရမှာမတ်စကူမှာ purify ရှိသေးတယ် sorry မပေးတာကောင်းပါလေမတ်စကူမှာ purify ရှိတယ်ညီကို given တော့ကလည်းမျောလင်းချက်ဆိုတော့ရရှိနေသေးတယ်ညီကိုတို့ရေမပြီးသေးဘူးဘွဲကအလယ်နဲ့ first tower တွေမှာတက်တော့ရိုက်ပြီဘဲဒီမုန်းတိုင်းဆိုတော့ nobody ပါတော့ပြန်တော့ရလာတော့မယ်ဘောလို့ချောအဲ့တော့ဝေကြောက်တော့လေသူတို့တွေထတ်ချဖို့နည်းနည်းလေးခတ်သွားတာဗောနော်အဲ့ကျမှ family နေပါလေတော့ပြန်လှုပ်လာနိုင်တယ်နောက်ဝေ8000ကနေ9000ပဲကျန်တော့တာဗျမင်းကတလဲတော့ရထားတယ်ဆိုပဲမလဲအရင်ကြီးတော့ evolve ကပျော်နေတော့မရအောင်နောက်ပိုင်းနေသင်ပြစ်လာနိုင်မယ်ဆိုရင်လဲဘာမှမစိုးတော့ဖြစ်သွားနိုင်တယ်ဒီဘွဲက oh my god အဲ့တကူတော့လှုပ်ပါအောင်လှုပ်ပြပါအောင်လှုပ်ပြပါအောင်လို့ပဲပြောပါပါคูคูรอเลิกปะบาอ๋อเยี่ยจีลาบิคอนซีเผาท่าเรนอมาเวลโดราเชนีจีท่านมานอมาไบรท์สกีนี่แหละรูบี้ไอออฟแฟนนี่บาดิพันมูฮันยี้รอปะเนลอบัตเตอร์สายมาเป็ดดีล่ะนี้ตามาดไวน์นี่บาปาลาบิไอ้นั้นฟูวาอยู่เนี่ยดูเรโทนี่บายเนี่ยรอไลท์เซ็นนี่แหละนอมาเวลโดราอันนี้ก็ฟลูฟี่รอตั้วตุ่ยได้บลัสดีบาดิเจ้ตุ่ยรอโชว์ท่านมานอมาไบรท์สกีบดุปีพันมะเลအချင်းချင်းနေမှာမကွန်စီဝင်ဖန်းနေ implosion နဲ့မပါတော့ဒီတော့ဝဲကန်တော့ကောင်းကုန်ထားရနေမှာနောက်မှာ Vincent အနေနဲ့တော့ Cave နဲ့တော့ပြန်ပတ်ဖို့လိုစူးစမ်းနေတယ်လွတ်သွားနေတယ် Mask ကိုလည်းသူတော်တော်လေးနှဲသွားတယ်နောက်မှာလည်း Anvil Immortal လေးတော့ကြာဝိုင်းနေမှာနောက်ဆုံးမှာတော့နေသန်းပစ်ချက်နဲ့ Immortal ကြာသွားတယ်ဒါကြောင့် Anvil ပြန်ထလာရနေတာမှာလည်းပြန်တော့တည်သွားတယ် Verdura အသက်ရှင်သွားလား Flicker Zack အနေနဲ့တော့ Laser လေးလိုက်ပြပြီးတော့ Stand ပေးတိုင်းနေတာတို့မှာ Hero K နှက်ကောင်းကောင်းထွေးလိုက်ဒါပေမဲ့မတူတစ်ဖက်က Jungler တည်သွားဒါပေမဲ့လေကျော် Given Mark က Initiate တာမရှိတော့ဘူးတို့အမားခံမိနိုင်မယ်ကောင်တကောင်မှမရှိတော့ဘူးဆိုတော့တစ်ဖက်ကတော့ drain တော့ကြံနေသေးတယ်ဗောနော်ဒါမှမဟုတ် mask ကိုမှ purify ရတော့ကြာလောက်တော့နည်းနည်းလေးရဲတယ်ဆိုတော့နေသန် antrophy တွေပါတွေသုံးပြီးတော့တောက်လျှောက်ပြစ်ခွဲထားတယ်မနော် internet ကချတာတယ် retribution vincent ပဲပေါက်ဝိုင်းနေပဲရတယ်လို့လေးတော့ up wine လေးတော့ brand နေနဲ့တော့ပြန်တော့လက်ကောက်သွားသေးတယ်သို့တော့ lawyer ခဲ့နေတာတခုမှာတော့အာ law ချက်ချင်းပြန်တော့မှာဘို့ law second 40လေးတဲ့ထွက်ပြီးတွားပြီပေါ့အဲ့လောဖြတ်ရှင်းခံပြီဘရိုဒါပေမဲ့တစ်ဖက်ကတော့လောမပေးလိုက်နဲ့တန်တော့တန်နေပြီဟောလောကပေါ်လဲပဲအားဆိုရင်တော့နည်းနည်းလေးတော့အပွိုင်းပြန်ထွက်တဲ့ response time လေးနဲ့ဆိုရင်တော့ဒီလောဖြတ်ရှင်းခံခြင်းမှာခံရမှာပြသည်လား second 15 second come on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  ဘောနော်မှာ give up give up come on give up ဘာလို့မလဲဘာလို့မလဲဟေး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 တခုလောပါအောင်တခုလောပါအောင် mask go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 ကတော့ကာနေနေတာတော့မ train နေနေတော့ပတ်တော့လာပြီး ruby eye offen တော့မ nathan and trophy နဲ့တောက်လျှောက်တွေပြစ်ခွဲပေးတိုင်းတော့မဒီတုံးတော့ wagon ကောင်းကုန်နေတဲ့ fluvia တေသွားပြီလောတော့ဖြတ်ရှင်းတဲ့ဂျိုးကျေးသူတွေဆိုတော့တစ်ဖက်မှာ၄ယောက်တည်းပဲကျန်တော့တယ်တစ်ဖက်က5 man stay align နဲ့တို့တော့မ train တော့မထပ်ပြီးတော့ stand ပေးတိုင်းတော့ implosion ပေးရမယ် immortal တစ်ဖက်မှာ internal gacha တော့မ zack ရဲ့ကျွန်တော်တို့ summoner လည်းမလောက်ဘူးရောင်ရင်အဲ့မှာတော့တစ်ဖက်မှာ blisky တေတော့တေသွားမပြန်လှည့်ပြီးတော့ stand ပေးတိုင်းတော့မ nathan ပြစ်ချန်နေတော့ brand မကြောက်ဝိုင်းတော့မ innovate တော့မထပ်ပြီးတော့တေဆုံးတော့မှာလား hero key 3 កောင်တေသွားပြီတစ်ဖက်မှာလည်း creator ចောင်းလာသေး zack နဲ့ကျွန်တော်တို့မှာ innovate တန်ကောင်းလို့ကြံနေခဲ့တာရောင်ရည်3កောင်း2កောင်းတင်း white out ဖြစ်သွားလို့တော့ပွဲပြီးွားမှာညီတို့တကယ်မနောက်ပွဲပြီးွားနိုင်တယ်အဲ့နေရာကြီးကအိုးအိုးလာလာမေဂါရီတော့ပြန်ယူပြီဗောနော်ဒီဘက်မှာတော့ fluffy စောစီးတည်သွားတာကောင်းနေတစ်ချက်ပဲမက်စကို carry the gameညီကိုတို့ဒီဘုံတိုင်းဆိုတော့ဂီဖန်မကတော့ပြန်တာဝိုက်လို့ပြောအောင်လားသိဂီဖန်မကနောက်က 1.8k ကိုလီးတယ်အိုင်ဒန်ကြီးလိုက်မယ်ဆိုလဲနေသန်ကအိုင်ဒန်ကတော်တော်များများဖူးနေလို့ပြောလို့ရတယ်ဖနှက်ရောင်းပြီးတော့သူဘာထည့်မလဲမသိဘူးအိုးကျော် separate damage လေးပါတဲ့ကလေးထည့်ထားတယ် lining တချို့Harry ကတော့သူဖက်နဲ့တော့မရောင်းသေးဘူးပေါ့နော် movement speed လေးနည်းနည်းလိုတယ် Masco ကတော့တည့်တဲ့အတိုင်းပဲဖင်ခုထိုင်ပြန်အရေးကြီးတယ် Evo's ဘက်ကလည်းမအားလို့မရဘူး
မတ်စကူနေနဲ့မကြိုက်မှာပူရီဖိုင်းပြန်ရတော့မယ်အချိန်ကြာလာနေမဲ့နေသားလေကိန်းအင်ပါကြီးကတော်တော်ကြီးတည်တာလာတာပေါ့နော်အရေးကြီးတယ်ပြိတ္တာနှစ်သိန်းလုံးကရှော့တော့တွက်လို့မရအောင် Okay A boy တတရပါပဲလော်လေးပဲကြည့်ရမှာဒီခါမှာတော့ evo ဘက်ကတို့ကလော့ပိုဇီရှင်နေပါရင်တော့အရင်ယူထားရပြီနော်စိုးတော့မစိုးကွန်စီးဖြောက်ထားတယ်နောက်မှ fluffy တို့တော့ပြီးတော့ဖမ်းမလို့ချိုးတိုင်းမှာဒီ donor wagon နဲ့အရင်ကောက်ဝင်လိုက်တယ်နောက်မှ drain အဝါပြီးနောက်မှ fracture ကြားမှာနေတဲ့ pitch နဲ့ drain နေတယ်လေ flicker ခုံပြေးထားတယ်နောက်မှ ruby တေသွားတယ်ပနေစုံပြန်တော့လှည့်ပေးထားတယ်နောက်မှလည်း harris zama 4တို့ကြားမှာ winter crown ခဲထားတယ် vedora flicker ခုံပြေးဝိုင်းတယ် survive တော့ဖြစ်နေတယ်နောက်မှ fluffy တကောင်တော့ pitch ထားတယ်နောက်ဆုံးမှာတော့ damage နဲ့ fracture နဲ့သုံးကောင်လုံးတေသွားတယ် oh my god တကယ်ကောင်းတယ် vincent dream of glogun ကိုပိုင်းပြီးွားတာတကောင်တော့အိမ်ပြန်ပိုင်းရမယ်တစ်ဖက်မှာ2ယောက်ပဲကြံတော့တယ်အဲ့နှစ်ကောင်လည်းကောနှစ်ကောင် alpha နဲ့ harris နဲ့ဘလို့ oh my god နော်လိုက်တဲ့ damage လေးလို့ fracture နဲ့ပိုင်းနေလိုက်တာကွတီဒီဒါနဲ့ gap normal fracture ပိုင်းနေ anaver piano bat wine နဲ့ create out အာကူလေးနဲ့တော့ mega talent တော့ရခဲ့ပြီ normal nathan တောက်လျှောက်တွေဝင်ပြပေးမယ် winter crown လေးတော့ခဲထားသေးတယ် mask နေနဲ့ပုံလမ်းမှာတော့နောက်ထပ် mega talent ထည့်ယူထားတယ် normal brand immortal ကောက်ဝဲထား up wine ကျော် piano bat wine နဲ့ normal brand တောက်လျှောက်တွေတော့ true wine နဲ့ vincent အနေနဲ့ immortal တော့ကြာ wine နဲ့ normal nathan အနေနဲ့လည်း piano bat တင်သွားပြီလော်လေးပဲလှုပ်လိုက်တော့လော်လေးပဲလှုပ်လိုက်တော့လော်လေးပဲလှုပ်လိုက်တော့တာကြီးယူတိုင်လော်လေးပဲလှုပ်လိုက်တော့နေသန်လေးသန်လော်လေးပဲလှုပ်လိုက်တော့ညီကိုတို့ရေမြင်မြန်လှုပ်ဟာလှုပ်ဟာမြင်မြန်လှုပ်လော်မြင်မြန်လှုပ်ညီကိုရေဟိုဘက်မှာအန်နာဘေးလာနေပြီလော်ရီထရီဟောဟောအန်နာဘေးရပါတယ်လို့ Oh my god ဖေဒူရာနဲ့ A ဘိုင်းမှာတည်သွားတယ်ရောက်ရေ A ဘိုင်းတော့စခဲ့တယ်တည်ပြီးသားဖေဒူရာကြောက်အိုင်ရဲ့တူးသီးနဲ့ပြီးမယ်လေလို့ဘာလို့ဂိမ်း3သွားမှလဲမိနစ်20တိချပြီးတော့မှဟာမင်းဟာတပဲရောင်ရေအဲ့တော့ပဲရသွားတယ်ညီကိုတို့မင်းမေကလွာနေမေကလွာကွာအော်တိုင်ကျေးဇူးကြီးလေတင်တယ်လို့ပြောပြပါအောင်တိုင်တယောက်တစ်ခုံးစီကျေးဇူးပါဗောโอ้ my god ရပြီတော့ထင်တာကွာတိုင်သွားပြီဗောဒီလောနဲ့တန်းတော့အန့်ခံရတော့မယ်နေတွေ့တယ်တစ်ဖက်မှာလည်းအတိုင်းကလေး implosion တော့မနေတဲ့ပြစ်ချက်လေးနဲ့တော့မှ penalty zone လေးပါဝင်လိုက်မှလည်းအမ internet gap တွေပါချမလားဟုတ်တယ်နော်တစ်ဖက်မှာ mask လေးနဲ့တောက်လျှောက်တွေတော့ free hit တွေတော့တိုင်ထုခွင့်ရနေအောင်မယ်နော်မနိုလန်ပတ်ပိုင်းတာလေးလာတယ် brand လေးသွေးတော်တော်လေးနေနေပြီတစ်ဖက်မှာနှက်ကောင်းသေးွား drain နဲ့ fluffy နဲ့တစ်ဖက်မှာတော့ brand အဲ့လိုမရသေးဘူးအိုးဆိုးမလေးမကင်ကဖြစ်နေပြီညီကိုတို့ရေဟာအဲ့လေအဲ့လိုက်ပါတော့ပြီးရင်မိနစ်30တိသွားပြီးတော့ game 3ကိုသွားအောင်မယ်လေးလေးကုန်နေပြီညီတို့လေးလေးတော်တော်ကုန်နေပြီညီတို့哦ไอ้เนี่ยมาปานาลีตรงนี้ဝင်လာတယ်ကြီးအနစ်ကြီးကြီးအောင်မတ်စကိုထိုင်ပြနေတာယူကြီးအောင်ဟဲရစ်လေးပါရလာရင်တော့မစိုးဒါပေမဲ့ तू ကလည်းဟဲရစ်ကိုအရင်ကြီး focus နေရမှာမဟုတ်ဘူးပြသည်လားမေက3လဲတော့ပေးလိုက်ရတယ်เนาะကျွန်တော်ဘက်မှလည်းမေကတလန်းတော့ဂျန်နေသေးတယ်အောက်လန်းတော့ second tower တော့မကြိုးသေးဘူး evos ကဆိုတော့ဖြစ်ချင်တော့ဘောလန်းမှာလော်သွားပုံပါဆိုတော့အောက်လန်း lane pressure လေးတော့ရှိမယ် evo ဟာ given hello hello bro ye ဒီလောက်အားကျူးမန်တဲ့တွေအော်ပေးနေတဲ့ကိစ္စကိုကိုကိုရဲ့ bro ရဲ့ကိုစိတ်မပိုင်လဲမကက်စပါနဲ့လား bro ဒီလောက်အားကျူးမန်တဲ့ ਨੇ ဒီလိုမျိုးကိုကျွန်တော်အော်ပေးနေ bro ပြီးတော့တယောက်တည်း order second 23 မိနစ်မိနစ်23မိနစ်ရှိပြီ bro ရဲ့ခုနဗတ်တင်ပါဆိုလဲတီချာပြောပြပေးတယ်ဗျာဆယ်မှာ bro အဲ့ဒါကိုစိတ်မပေါဘူးလို့ပြောရင်ကျွန်တော် live stream အန်လိုက်တော့မယ် bro ကျေးဇူးတင်တယ်မပြတော့ဘူး bye bye oh bro ရဲ့ရက်ဆက်လိုက်တာ bro bro တကယ်အမောမပြေဘူးရာ oh my god bro ဘလို့ပြောလိုက်တာလဲ bro စိတ်မပိုင်ပြတော့ပြမနေတော့ဘူးရဲ့ကျွန်တော် live stream တစ်ခုခဏလေးတပွဲနဲ့ပြတနိုင်ပြတာနဲ့ပွဲအန်လိုက်လို့ရတယ်ဘူးရဲ့ကျွန်တော်သိမလားတခုပြော reason ပေးလို့ရတယ်ကျွန်တော်စိတ်မပါလို့ရှင်ကျွန်တော်နေမကောင်းလို့လို့ချောင်းမဆိုးနေလို့တို့သိမလားပြီးရင်လည်းအဲ့လိုမျိုးအန်လိုက်လို့ရတယ် live stream ကိုဘူးရဲ့ဘူးကျွန်တော်ဘလူးပြောလိုက်တာလဲဘူးစိတ်ထဲတော့တော်တော်စိတ်မကောင်းတော့ဖြစ်သွားတယ်ဘူးက
ก็เดียวเดียวแทบโยนี่อ่ะล่ะเว้ยโอ้ my god โอเคสรุปเนาะจอรี่ลงบัดเนี่ยก็อีก็จี้ล่ะพี่ไดแล้วกีแฟนมาโลก็ไม่เอาอีโวก็มั้ยสรุปลงฉีนี่เลยไปตะชัดจี้อ่ะเนาะมั้ยปะแล้วก็มาเวโรอ่ะบอยมไลสกี้ฉีนี่จี้ดิฟลูฟี่ฉုံนี้แหละมาตะแกงตัวเนาะคุณน่ะลงอ่ะจอรี่ไอ้วินเซนต์ย้ายไล่เต็นน่ะだแม้รีทรีโออันนาเวอ่ะรีทรีบิวชั่นควอตี้ฉีนได้ผอกเนี่ยล่ะปอกว่ะเต็มแล้วไอ้เฉยมาเปียงสู่ช่อออกကိုစီးဖြောက်ထားတယ်ဘလိုက်စကီရူဘီနေနေရောဒီဇေးပဲပေးကန်ဒီမှာဒီတို့တော့ဝဲကန်တော့ကောင်းကုန်ထိုင်းတယ်ဖလစ်ကာနဲ့ဘိုးဘက်ဒီခေါ်သွားတာဆိုတော့ဗဲနူရာနေနဲ့ပန်နလီစုံလေးပြန်လှည့်ပေးမလားဝင်းနာခရောင်းရင်ခဲထားရယ်နော်မနေတန်ပူရီဖိုင်းပေးပြီးတော့မက်စကိုမက်စကိုပြန်တော့ဘတ်မရမယ်နော်နော်မဖရက်ချာနဲ့နိုလန်နေနဲ့ဝင်းတော့ပိုင်းနိုင်တယ်ဘယ်တော့မှမဝင်းနာခရောင်းလေးတော့ခဲထားသေးတယ်ဟီရိုကီရောဗလိုက်စကီကြောက်ဝဲတဖက်မှာတော့တွီးလေးနေနေနေဝါနေဝိုင်းနေမနော်မအန်နဗဲအန်နဗဲအင်မော်ဒယ်ကောက်ဆော့ွားရေးအောင်ရေးအဲ့မှာတော့ဘလက်စ်လေးတော့ကျဲလိုက်ပြန်မလဲအန်နဗဲနေနေတော့စပီးယားနေတော့ပြန်ပတ်ဝိုင်းနေပဲ၄ရောက်၅ရောက်အားမျိုးဖြစ်တော့ဖြစ်နေပြီဘရိုတို့ဒါပေမဲ့အနာပဲတွေးနေနေတယ်သူကစပယ်ဗန်နဲ့ခရီလေးသားပြီးတော့တွေးလေးတော့ပြန်ဖြည့်ထားတယ်ဗောနော်ဖမ်းမယ်ကောင်ဗဲဒူရာရဲ့ပန်နယ်တီဆုံးပဲရှိတော့မယ်ညီတို့အေးအေးအဲ့မှာဗဲဒူရာပန်နယ်တီဆုံးကြီးနဲ့ပေးတော့ဝင်ဝိုင်းနေမှာနေတန်နေနဲ့အန်ထိုဗီနဲ့ပစ်ချတယ်လော့အနေနဲ့ရီဒီဗျူရှင်းအနာပဲပဲအောင်ယူရတယ်ဆိုတော့ယူရိုကင်းနှကောင်တီနေနေတာတခုဆိုတော့နောက်တစ်ခေါက်ထပ်ပြီးတော့ဒက်ဖန်အောင်မယ်ဆိုတော့ဂီဖန်ဒါပေမဲ့အချိန်နိုင်တော့လေอีโวอ่ะเสียชื่อโหลนายว้ามาเว้ยดิบ่แล้วเวโรราเนี่ยไฟสกีเนี่ยตีนี่แหละอย่าไม่เหลวတော့อูนี่บ่ฮัลโหลๆโอเคสรุปมาลงอะเลนเลนนี่โหลลานี่บีเนาะจอดแต่ว่ามาวีซ่านั้นเนี่ยน่ะนีแดนเนี่ยก็တော့นักกองก็อะกองต้นก็กาท้าดีเลยบ่นะแต่ว่ามาโนแลนนี่เนี่ยแหละบัตไลน์เนี่ยเนี่ยပြီးတော့ဝင်ပိုင်းမလို့လုပ်ဝင်မယ်သူအနေနဲ့တော်တော်များဝင်တော့မဖ ্লাই စကီပြန်ထွက်လာတယ်ခရီယုတ်အာကုန်းလေးเนี่ยတော့ခရီတွေပါအကောင်းဆုံးရှင်းလိုက်တယ်မနောက်မှာမတ်စကူပြေးဖက်မလို့လုပ်ဝင်မယ်လေတစ်ဖက်မှာတော့အပိုင်းကျသွားပြီမရှိတော့ဘူးနောက်မှာတကောင်ဖ ্লাই စကီရောဗင်းဆန်ရောပိုင်းပိုင်းညီကိုတော့เนาะဟီရိုကြီး၄កောင်တန်းနေတူမတ်စကူတကောင်လေးเนี่ยဘာမှလုပ်လို့ရတော့မှာမဟုတ်ဘူးဆိုတော့တစ်ဖက်မှာတော့၄ယောက်အားနေတော့တခါတည်းပဲခရစ်စတယ်သုံးတရရသွားနေပဲជីជី game number 2မှာ evos ပြန်လည်ပြီးတော့နိုင်ရရှိသွားတယ်နဲ့ပဲ 1-1 ဆိုရသေးရလကူတော့ခေါ်ဆောင်သွားခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာကြည်ကြည်ပါเนาะတကယ်ကျေးဇူးတင်ရပါတယ်ကျေးဇူးလည်းတင်ရပါတယ်